အခုသတင်းပတ်မှာကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ရဲ့အရာရှိတွေဟာတရုတ်ကျန်းမာရေးအာဏာပိုင်တွေနဲ့တွေ့ဆုံခဲ့တဲ့နောက်ပြည်တွင်းကကပ်ရောဂါကူးစက်မှုအခြေအနေတွေနဲ့ပတ်သက်လို့အချက်အလက်အမှန်တွေကိုပွင့်လင်းမြင်သာမှုရှိရှိထုတ်ပြန်ပေးဖို့တောင်းဆိုခဲ့ပါတယ်။တနည်းအားဖြင့်တရုတ်ဟာတကြော့ပြန်ကိုဗစ်ကူးစက်မှုတွေနဲ့ပတ်သက်လို့အချက်အလက်မှန်တွေကိုထိန်ချန်ထားတဲ့ဆိုတဲ့အတိတ်ပဲမျိုး WHO ကသွယ်ဝိုက်စွပ်စွဲလိုက်ခြင်းဖြစ်ပါတယ်။ဆန်စာတီးဖြတ်မှုတွေအရန်တင်းကျပ်တဲ့ကြားထဲကနေပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းတရုတ်ကထွက်ပေါ်လာတဲ့မတ်တန်ဗီဒီယိုတွေအရပြည်တွင်းကူးစက်မှုတွေအရန်ဆိုးရွားနေတဲ့ဆိုတဲ့အချက်ကဖုံးမနိုင်ဖိမယထွက်ပေါ်လာပါတယ်။ကူးစက်ရောဂါကူးဆေးရုံတွေရဲ့အထူးကြက်မတ်ဆောင် ICU အခန်းတွေမှာလူတွေပြည့်နေပြီးတင်းကျိုင်းတွေနဲ့နာရေးဝန်ဆောင်မှုစင်တာတွေမှာလည်းလက်မလည်နိုင်လောက်အောင်အလုပ်ရှုပ်လာကြပါတယ်။ဒီအတော်အတွင်းတရုတ်အစိုးရဟာပြည်တွင်းကူးစက်မှုတွေနဲ့အသေးအပြောက်စည်းရင်ပုံမှန်ထုတ်ပြန်မှုကိုဆိုင်းငံ့ထားလိုက်တယ်။တရုတ်မှာစီးပွားရေးလူမှုရေးထိခိုက်မှုတွေကြောင့်အစိုးရရဲ့တင်းကျပ်တဲ့ကိုဗစ်ထိန်းချုပ်ရေးစည်းမျဉ်းတွေကိုပြည်သူတွေကအာခံဆန္ဒပြလာတဲ့နောက်ပိုင်းဖြေလျော့မှုတွေအစောတလင်သတ်မှတ်ပေးလိုက်ရပါတယ်။ဒါပေမဲ့အဲ့ဒီအချိန်ဟာတရုတ်မှာအိုမီခရွန်မျိုးကွဲကိုရိုနာပိုင်းရပ်ကူးစက်မှုတွေကြောင့်ကိုဗစ်ရောဂါတကြော့ပြန်လာတဲ့အချိန်နဲ့တိုက်ဆိုင်နေပါတယ်။ကိုဗစ်ဟာတရုတ်နိုင်ငံမှာအစပြုခဲ့တဲ့နောက်ကွေးပြားတဲ့ချိန်ချောက်မှုပုံတံမျိုးနဲ့နောက်တစ်ကြိမ်ပြန်ရောက်လာခဲ့ပါတယ်။ဒီတစ်ကြိမ်မှာတော့တရုတ်အာဏာပိုင်တွေအနေနဲ့ထိရောက်တဲ့တားဆီးမှုစံနှုန်းတွေနဲ့ကင်တွယ်ဖို့ခက်ခဲသွားပါပြီ။တရုတ်အစိုးရဟာနိုင်ငံလူဦးရေရဲ့ရာခိုင်နှုန်းအများစုကိုလွှမ်းခြုံပြီးကာကွယ်ဆေးထိုးပေးထားကြောင်းကုံယူစွာကြွေးကြော်လေးရှိပေမဲ့နိုင်ငံတကာကျန်းမာရေးပညာရှင်တွေကတော့တရုတ်ရဲ့ပြည်တွင်းဖြစ်ကာကွယ်ဆေးတွေဟာOmicron မျိုးကွဲသစ်ကိုရိုနာဗိုင်းရပ်ကိုမကာကွယ်နိုင်ဘူးလို့ထောက်ပြထားပါတယ်။ဒါကြောင့်လက်ရှိအခြေအနေမှာတရုတ်တနိုင်ငံလုံးဟာ Omicron ရဲ့ရရက်ဆက်ဆက်မွေးနောက်မှုကိုအတားအဆီးအခုခံမရှိရင်ဆိုင်ကြုံတွေ့နေရတာဖြစ်ပါတယ်။ဒါပေမဲ့အံ့ဩဖို့ကောင်းတာတစ်ခုကဒီလိုအခြေအနေဆိုးတွေကိုတွေ့မြင်နေရတဲ့အချိန်တရုတ်အစိုးရကကိုဗစ်ကြောင့်သေဆုံးသူတွေအများအပြားရှိလာတဲ့ဆိုးတဲ့အချက်ကိုအသိအမှတ်ပြုဖို့ကောင်းမှနေခြင်းပါပဲ။ဥပမာဒီဇင်ဘာ28ရက်ကထုတ်ပြန်ချက်မှာကိုဗစ်ကြောင့်တဦးသေဆုံးတယ်လို့ဖော်ပြထားပြီးအဲ့ဒီမတိုင်ခင်တရက်မှာ3ဦးသေတယ်လို့ပြောပါတယ်။တရုတ်ကျန်းမာရေးကော်မရှင်ကတော့သူတို့ဟာဆေးစစ်ရလပေါ့စတစ်ဖြစ်တဲ့အပြင်အသက်ရှူလမ်းကြောင်းဆိုင်ရာယောဂါလက္ခဏာတွေပြသပြီးသေဆုံးသူတွေကကိုဗစ်ကြောင့်သေဆုံးတယ်လို့သတ်မှတ်ကြောင်းပြောပါတယ်။တရုတ်ရဲ့ကိုဗစ်အသေးပြောက်စည်းရင်းကြေညာမှုတွေဟာဘယ်တော့မှယုံကြည်စိတ်ချရတဲ့အခြေအနေမျိုးမဖြစ်ခဲ့ဘူးပါဘူး။အမေရိကန်မှာလူပေါင်းသက်တမ်းကျော်ကက်ယောဂါကြောင့်အသက်ဆုံးရှုံးခဲ့ပေမဲ့တရုတ်မှာတော့2019ကနေအခုအချိန်ထိ9,100ကျော်လို့တာထုတ်ပြန်ထားပါတယ်။လက်တွေ့ဖြစ်ပေါ်နေတဲ့အခြေအနေတွေနဲ့အဲ့ဒီကိန်းဂဏန်းတွေကအစီအငေါ်လုံးဝမတည့်သလိုပါပဲ။ဒါကြောင့်လဲ WHO ကကိုဗစ်ကြောင့်ဆေးရုံတက်ရတဲ့လူနာတွေ ICU ရောက်သွားတဲ့လူနာတွေသေဆုံးမှုတွေကိုပိုပြီးတိတိကျကျစာရင်းရကြတယ်လို့တောင်းဆိုထားတာဖြစ်ပါတယ်။ဒီနေရာမှာသတိထားတဲ့အချက်တစ်ခုကတရုတ်ပြည်တွင်းမှာကြုံနေရတဲ့ကိစ္စတွေကြောင့်တခြားနိုင်ငံတွေကကြီးကြီးမားမားစိုးရိမ်စရာမရှိဘူးလို့ပေါ့ပေါ့ဆဆသတ်မှတ်လို့မရဘူးဆိုတာပါ။ကိုဗစ်ဟာကူးစက်နှုန်းအယမ်းမြန်တဲ့ကပ်ရောဂါဖြစ်တဲ့အပြင်အိုမီခရွန်မျိုးကွဲတွေရဲ့ဆင်ဆက်မပြတ်မျိုးပီစာပြောင်းလဲမှုဟာကာကွယ်ဆေးတွေရဲ့အာနိသင်ကိုခြေပြတ်နိုင်စွာပိုများလာပါတယ်။တရုတ်မှာကြုံနေရတဲ့အိုမီခရွန်ကူးစက်မှုတွေကနေတဆင့်တခြားကမ္ဘာနိုင်ငံတွေစီပြန့်နှံ့လာပြီးနောက်ထပ်ကိုဗစ်ကပ်ဘေးတစ်ခုကောင်းထောင်မလာဘူးလို့မပြောနိုင်ပါဘူး။ဒါကြောင့်လဲအမေရိကန်စပိန်ပြင်သစ်တောင်ကိုရီးယားအိန္ဒိယအီတလီဂျပန်နဲ့ထိုင်ဝမ်တို့ဟာတရုတ်ကနေဆက်ရောက်လာတဲ့ခရီးသည်တွေကိုမဖြစ်မနေဆေးစစ်ရမယ်ဆိုတဲ့ကန့်သတ်ချက်တွေပြန်လည်ပြဋ္ဌာန်းလာကြပါတယ် WHO ကတော့တရုတ်စီကပြည်တွင်းကူးစက်မှုဆိုင်ရာအချက်အလက်တွေကိုတောင်းဆိုထားတာဟာကပ်ရောဂါနဲ့ပတ်သက်လို့သိပ္ပံနီးကြလိလသုတေသနပြုမှုတွေပုံမပြည့်စုံစေချင်တာကြောင့်လို့ပြောပါတယ်အထူးသဖြင့်အသက်60အထက်အရွယ်တွေမှာကိုဗစ်ကာကွယ်ဆေးထိုးနှံထားမှုနဲ့ကပ်ရောဂါကူးစက်နိုင်ခြေကြားဆက်ဆက်မှုတွေကိုဆက်ဆက်လေ့လာနိုင်ဖို့အရန်အရေးကြီးရလို့ WHO ကမှတ်ချက်ပေးထားပါတယ်။တရုတ်ဟာကမ္ဘာပေါ်မှာကိုဗစ်ထိန်းချုပ်ရေးအစီအမံတွင်အတင်းကျပ်ဆုံးနိုင်ငံတစ်ခုအဖြစ်ရပ်တည်ခဲ့ရာကရုတ်တရက်အလွန်အကျွံဖြေလျော့စေခဲ့တာဖြစ်ပါတယ်။တရုတ်အစိုးရရဲ့ဇီးရိုကိုဗစ်လို့ခေါ်ပေါ်တဲ့ထိန်းချုပ်ရေးမူဝါဒတွေဟာအရန်တင်းကျပ်တဲ့အတွက်နာမည်ဆိုးနဲ့ကြော်ကြားခဲ့ပါတယ်။အခုတော့တရုတ်မှာလော့ကဒေါင်းသတ်မှတ်ချက်တွေအတင်းအကျပ်ကွာရန်တင်းဝင်ခိုင်းတာတွေမရှိတော့ပါဘူး။တစ်ချိန်တည်းမှာပဲကပ်ရောဂါကူးစက်နှုန်းကဆက်တိုက်တိုးလာနေပြီး2023ခုနှစ်မှာရ
Jogajang Tisong to Tatan Jola Nainelu, Kaba Jama Yi Pina Shenwega, three penny jabare. Tabi met again, Gusan no net, Tibia Murigo, a set a lemon manganga Yashibugaro, Malue Babu. Leshi Tenego, Lubang Narang Jola, Joga Gusa Canianelu, Dioga Piobi me, Yamya Tane, Lu Tatan Loudown, Luna at the Dojin Doni Lame, so they tenji shinibare. Pijin Muro Apawe, Dioga Muji Riga, Totan Rima, the two penny de noha. Jabai a drink, did it tada, do labi me, deal a soya topian, a ganganan re a ya. A good dizama, the la long, go vid out days on the uyeha. The dazin joy yon lauta, she gave a name. A lolo se maro, bejin a shanghai lu mujima. Gusa no a diga mienta nebi me. Natown a set don't nesan by lama. Deo knit the goopero gala, ne yep yan to rim yala yen. Jilla ariari tea alone a yen gusa muri, pilama, so ye niabare. Dabi me ana wine rima, dilu ala ala a dret, leshi a chain ti gamone, to den gagway ye a sea a manu ye swear tabo mea de babu. Gayoga soha, togo, a sabu muito bigade, boomi netta near house ego, guebiare twimbian lacanarine, the jobia yau shi la babi. Dida kama, tea yau de, dinza de, da si gagway murile, mashi dora down. Gababo ma lu uye a miazo nanga jima, balau a dine a dati, pianna gusa malay suraga. Jo Chanzia may come to coop your lava ring. The same be the same yai kalame, goose a yoga, line lonely go, chone woo. Below dada mammu, a see a mammune kind remale sura garo, the yoke a suya a dread, gong kezia, sing on muji, pilama, a theatre babe.